ိုင်းနိုင်ငံမှာစီးမြင့်ကံဘင်းရဲ့စနစ်နဲ့စစ်တပ်ပြုပြင်ပြောင်းလဲရေးလုပ်မယ်ဆိုတဲ့ကတိတွေနဲ့မဲဆွယ်ခဲ့ပြီးရွေးကောက်ပွဲမှာအနိုင်ရလာတဲ့ Move Forward Party ဟာပညာတတ်လူငယ်တွေဥဆောင်ဖွဲ့စည်းထားပြီးအရက်သားစစ်စစ်အစိုးရဖွဲ့ဖို့ကြိုးစားနေပါတယ်။ဒီလိုရက်သားတွေအာဏာပြန်ရရင်မြန်မာနိုင်ငံရေးအကျက်အတဲအတွက်အကျိုးသက်ရောက်နိုင်မလားဆိုတာကိုလည်းမြန်မာနိုင်ငံရေးလောကမှာဆွေးနွေးပြောဆိုနေတာတွေရှိပါတယ်။ထိုင်းနဲ့မြန်မာဟာကီလိုမီတာ 1,400 ကျော်ရှည်လျားတဲ့နယ်နိမိတ်ရှိပြီးနိုင်ငံရေးလူမှုရေးစီးပွားရေးတွေမှာအပြန်အလှန်ဆက်ဆက်နေလို့နိုင်ငံဆက်ဆံရေးတမိုင်းကြောင်းတွေလည်းရှိနေပါတယ်။အဲ့ဒီအပြင်စစ်ဆိုးရဆက်ဆက်ကိုဆန့်ကျင်ခဲ့ကြတဲ့မြန်မာဒီမိုကရေစီရေးလှုပ်ရှားသူတွေရဲ့နိုင်ငံတကာဆက်ဆံရေးလမ်းပေါက်ကြီးလည်းဖြစ်ပါတယ်။တစ်ဖက်ကကြည့်ရင်လည်းထိုင်းနဲ့မြန်မာစစ်ကောင်းဆောင်တွေဟာခေတ်အဆက်ဆက်ပြည်လဲအောင်ဆက်ဆံနေခဲ့ကြတာတွေလည်းတွေ့ရပါတယ်။လက်တလောမှာတော့ထိုင်းနိုင်ငံမှာအာဏာသိမ်းပြီးစစ်ဗိုလ်ချုပ်အနေနဲ့ရောအရက်သားအသွင်နဲ့ပါ6နှစ်လောက်အုပ်ချုပ်နေတဲ့ဗိုလ်ချုပ်ကြီးပရာယော့ဟာအခုရွေးကောက်ပွဲမှာမဲနေနေပဲရလို့သူ့အနေနဲ့ဝင်ကြီးချုပ်ဆက်ဖြစ်ဖို့အခက်အခဲတွေရှိနေပါတယ်။ Move Forward Party ဥဆောင်ပြီးအစိုးရဖွဲ့နိုင်ခဲ့မယ်ဆိုရင်အရက်သားစစ်စစ်အစိုးရအဖွဲ့အနေနဲ့မြမအရေးကိုတစုံတရာအထောက်အကူပြုနိုင်မယ်လို့ထိုင်းနိုင်ငံခြေဆိုင်ညံလင်းတဲ့သူရိသနာအဖွဲ့ရဲ့နိုင်ငံရေးနဲ့သူရိသနာအကြံပေးကိုမိုးထက်နေကမျှော်လင့်ပါတယ်။ကျွန်တော်တို့ဒီ NUG နဲ့ဒီရှေ့အုပ်စုနဲ့အဲဂျားတွေကကျွန်တော်တို့ဒီနိုင်ငံရေးပြဿနာတွေပေါ်မှာထိအောင်ပွားတော့ခုနပြောတယ်သူတို့ domestic agenda ပေါ်မှာဘယ်လောက်ဖြည့်ရှင်းနိုင်လဲအဲဘယ်လောက်ထိအဲသူတို့ဟိုပေါ့နော်ဂိုင်တွဲနိုင်လဲဆိုတဲ့ပုံမှာပူပြီးမူတည်နေမယ်လို့မျှော်လင့်ပါတယ်ချုပ်ပြောရရင်တော့ကျွန်တော်တို့ဒါ move forward party ဦးဆောင်ပြီးအစိုးရဖွဲ့နိုင်ခြင်းဟာကျွန်တော်တို့ဒီဟိုတော်လှန်ရေးအတွက်တော့ဟိုတစုံတရာအထောက်အကူဖြစ်နေမယ်လို့ပြောချင်ပါတယ်ခင်ဗျာMove Forward Party ခေါင်းဆောင်ပီတာလင်ဂျာယွန်ရွတ်ဟာထိုင်းမှာဘရင်အိမ်တော်စစ်တပ်ဘျူရိုကရက်တစ်အုပ်စုတွေနဲ့တွေ့ဆုံဆွေးနွေးပြီးစိန်ခေါ်မှုတွေဖြတ်တန်းရအောင်မှာဖြစ်တယ်လို့မြန်မာနိုင်ငံအတွက်လည်းသူ့သတင်းစကားတွေကအားတက်စရာဖြစ်တယ်လို့လေလာဆောင်ကြည့်သူတွေကပြောပါတယ် Move Forward Party ခေါင်းဆောင်ပြီးအစိုးရဖွဲ့နိုင်ခဲ့ရင်နေဆက်ဒေသမှာလူသားချင်းစာနာထောက်ထားမှုအကူအညီတွေပိုရလာနိုင်တယ်လို့ကိုမိုးထက်နေကပြောပါတယ် Move Forward Party အစိုးရဖြစ်လာရင်လူသားချင်းစာနာမှုအကူအညီတွေရနိုင်ခြေရှိပေမဲ့နိုင်ငံရေးမှာတော့ဘယ်ဘက်ကရက်တည်မယ်ဆိုတာမပြောနိုင်သေးဘူးလို့ထိုင်းနိုင်ငံအခြေစိုက်နိုင်ငံရေးလေလာသုံးသပ်သူဦးအောင်သူငင်းကပြောပါတယ်။ရေကောက်ပွဲနိုင်တဲ့ပါတီအနေနဲ့သူတို့ကအစိုးရဖြစ်လာမယ်လို့တော့ပျော်လင်းရတာပေါ့။ဒါပေမဲ့အခက်အခဲတွေရှိသေးတယ်ဗျ။เนาะတလောကပဲသူ့ရဲ့ Twitter မှာမြန်မာပြည်နဲ့ပတ်သက်လို့သူရေးပါတယ်။နောက်သူရေးတာကတော့အထူးသဖြင့်တော့ကျွန်တော်တို့လူသားလုံခြုံရေးကိစ္စကိုအခြေပြုပြီးတော့မြန်မာပြည်နဲ့ပတ်သက်လို့ဆိုလို့ဆောင်ရွက်သွားမယ်။နောက်တစ်ခုကကျတော့ကျွန်တော်တို့ဘာကောင်းလဲစီးပွားရေးရရောနောက်တစ်ခါကျတော့ကျွန်တော်တို့လူသားလုံခြုံမှုအခြေခံတဲ့လူသားချင်းစာနာမှုလုပ်ငန်းတွေပေါ့ဗျာ။ကျွန်တော်အဲ့ဒါတွေကိုကူညီသွားမယ်လို့တော့ရေးပါတယ်။နောက်အဲ့တော့နိုင်ငံရေးအရာကတော့ဘယ်ဘက်ကိုယက်တည်မယ်ဘယ်ဘက်ကိုထောက်ခံမယ်ဆိုတဲ့သဘောမျိုးတော့မတွေ့ရသေးပါဘူး။အာဆီယံထဲမှာမြန်မာပြည်နဲ့ပတ်သက်လာရင်ထိုင်းနိုင်ငံဟာရှေ့တန်းကျတဲ့နိုင်ငံတစ်ခုဖြစ်ပြီးမြန်မာပြည်မှာပြဿနာတွေပြိပခဖြစ်ရင်သူ့စီကိုပါကူးဆက်တဲ့သဘောဖြစ်လို့ထိုင်းနိုင်ငံရဲ့အခန့်ကဏ္ဍဟာအရေးပါတယ်လို့ဦးအောင်သူငင်းကထောက်ပြပါတယ်စစ်တပ်အရာရှိတွေနဲ့ဖွဲ့စည်းထားတဲ့တင်နကအင်စတီကျူရဲ့အမှုဆောင်ညွှန်ကြားရေးမှူးဦးသိန်းထွန်းကတော့ပီတာဦးဆောင်တဲ့အစိုးရဖြစ်လာရင်မြန်မာစစ်တပ်ပေါ်မှာသဘောထားတင်းမာတဲ့ပုံစံနဲ့သွားလိမ့်မယ်လို့ခန့်မှန်းနေပါတယ်ညောင်မောင်းဖွဲ့သွားမယ်ညောင်မောင်းဖွဲ့ခဲ့ပြီးတော့ကျွန်တော်တို့ပီတာကိုယ်တိုင်ဝင်ကြီးချုပ်ဖြစ်မှာဆိုပါတော့ဆိုပါစို့နော်အဲ့လိုပဲတွက်လိုက်မှာဆိုရင်လောလောဆယ်မှာတော့သူလောလောဆယ်ပြောထားတဲ့အကြောင်းအရာတွေအရတော့ဒါပြောရရင်မြန်မာနိုင်ငံနဲ့ပတ်သက်ပြီးတော့သူ့သဘောထားနည်းနည်းတင်းမာတဲ့ပုံစံအမာလိုင်းသွားမဲ့ပုံစံတော့မှန်လို့ရတယ်ပေါ့အကယ်၍သူဝင်ကြီးချုပ်ဖြစ်လာခဲ့မှာဆိုရင်တော့ဒီမြန်မာနဲ့ပတ်သက်ပြီးတော့ဆက်ဆံရေးကချိုးပြင်းဆင်ရမယ့်ခါကျတော့အများကြီးရှိမယ်လို့အကြံဉာဏ်တွက်လို့ရတယ်လက်ရှိမှာ Move Forward Party ကအစိုးရဖြစ်နေထိုင်းနိုင်ငံမှာတက်လာမှာကိုမြန်မာစစ်ကောင်းဆောင်တွေလိုလားမှာမဟုတ်ပဲလက်ရှိဝန်ကြီးချုပ်ပရာယုတ်ကိုပဲဆက်ဖြစ်စေခြင်းလိမ့်မယ်လို့နိုင်ငံရေးလေလာသုံးသပ်သူဦးရဲထွန်းကပြောပါတယ်ပရာယုတ်အစိုးရကိုတော့သူတို့ကတော့ဖြစ်စေခြင်းမှာပေါ့နော်အခုပြဿနာလေးနည်းနည်းတက်နေတာကပီတာကရွေးကောက်ပွဲဥပဒေအရာစီးပွားရေးကုမ္ပဏီတစ်ခုမှာရှယ်ယာဝင်မင်ဘာပေါ့နော်ဘုတ်တော့ကုမ္ပဏီမှာပါနေတဲ့ကိစ္စအဲ့ဒါသူကတော့မပါတော့ဘူးလို့နှုတ်နဲ့ပြောထားတယ်လို့တော့ဆိုတယ်။အဲအဲ့ဒါကိုလည်းတခြားပါတီတခုကတိုင်ထားတာတွေ့ရတယ်။ဒါကဒီခုံရုံးကဘလို့ဆုံးပြတ်မလဲဆိုတဲ့အပေါ်ဒီမှာတည်တာပေါ့နော်။ကျွန်တော်တို့နတ်ဆက်ကဗိုလ်ချုပ်တည်အနေနဲ့ကတော့ခုံရုံးကလည်းအခုကတက်ကလိုလားတဲ့လူတွေနဲ့ပဲဖွဲ့စည်းထားတာဖြစ်တော့
Adilu, Koyoya Songpia Chaya, Pidaha, you got one way out cream, she do, Songpia Lily Melo, Miolini Jam at Tenet. Lashima, Yama Sitane, Tang Sitadu Jamale, Sasan Yigong Tisau Tabi, a Josie Warile, a Pian Lansanwenijale, Lusu Jabale. Tanangama, move over Brady Gonzal, Mr. Pita Linjayu Red and Yade Dwajan, Sikonsigo, Dolan Nijaduri, Amyaso Nitane, Time Yama Nezaku, Didi Chaja Sangjibo, Yama Sikonsi, Dudia Okada, Dudia Bujo Muji Suwinga, Nunja Tade Lu, Mila Nasatoniga, Eauri Drintanama, Popia Tavare. Muda Nyu Ye Suya and Yuji and Inegaro, Leshi Tain Suyanele, Sasanguinabo, Juza Gedalo, တက်လာမဲ့အစိုးရတဲ့နယ်လဲဆက်ဆံကွင်းရအောင်ကြိုးစားတော်မယ်လို့အန်ယူဂျီဝန်ကြီးချုပ်ရုံးပြောကွင်းရသူဦးနေဖုံးလက်ကအားဖေကိုပြောပါတယ်အန်ယူဂျီအနေနဲ့ကတော့ဒီကျွန်တော်တို့ရင်တိုင်းအစိုးရနယ်လဲဒါတွဲဆောင်ကွင်းရဖို့ပေါ့နော်ကျွန်တော်တို့ကြိုးစားခဲ့တာရှိတယ်အဲ့တော့ဒီတိုင်းနိုင်ငံမှာအစိုးရတက်လာရင်လဲဒီအစိုးရနဲ့တွဲဆောင်ကွင်းရဖို့တွဲဆောင်ပြီးတော့ဒီမြန်မာနိုင်ငံ
စ်ပါတီကကုစလေ310ကျော်ပါဝင်တဲ့ညွန်ပေါင်းအစိုးရဖွဲ့ပြီးသူကိုယ်တိုင်ဝန်ကြီးချုပ်လုပ်မဲ့အစီအစဉ်တစ်ခုကိုပြီးခဲ့တဲ့မေလ19ရက်နေ့မှာတိုင်းပြည်ကိုတရားဝင်ကြေညာခဲ့ပါတယ်ခင်ဗျာကျွန်တော်ရဲစီသူကပါဒီသတင်းကိုအမေရိကန်ပြည်ထောင်စု Washington DC မြို့တော်ကနေတင်ပြပေးခဲ့တာပါ